အိမ်မှာလော့တောင်းနေရင်3မိနစ်နဲ့တကူလုံးထိတဲ့လေ့ကျင့်ခန်းလေးတွေလုပ်ရအောင်နော်ခြေထောက်ကိုပခုံးနဲ့ရွယ်တူလောက်ကားထားမယ်လက်ကိုပေါ်မြောက်မယ်ပြီးရင်ဘယ်ဘက်ခြေထောက်ကမြောက်လိုက်ပြီဆိုလို့ရှိရင်ညာလက်ကညာဘက်ကိုသွားမယ်ညာဘက်ခြေထောက်ကမြောက်ရင်လက်ကဘယ်ဘက်ကိုသွားမယ်အောက်ကိုချပြီးတော့ဒီတိုင်းပဲဒီတိုင်းပဲသွားမယ်တရားအခါတရားဒါမှမဟုတ်120ခါလောက်ထိသွားလို့ရတယ်เนาะမမောလဲမမောဘူးရုပ်ရှင်ကြီးနဲ့လည်းလုံလို့ရတယ်ပြီးရင်တကူလုံးကိုလည်းထိတယ်เนาစပီလေးနဲ့ကိုသွားလို့ရရယ်เนาะဖြည်းဖြည်းချင်းသွားခြင်းနဲ့လူဖြည်းဖြည်းသွားမယ်မြင်မြန်သွားခြင်းနဲ့လူမြင်မြန်သွားမယ်ကျွန်တော်လိုမျိုးအပေါ်ကနေအောက်ကိုဆွဲချတဲ့ပုံစံသွားခြင်းနဲ့ရတယ်ဒါမှမဟုတ်အပေါ်ကနေအောက်ကိုလက်ကိုတတလေးချတဲ့ပုံစံသွားခြင်းနဲ့ရတယ်အဓိကကတော့တကူလုံးလုံနေဖို့ပါပဲပြီးပါပြီတိဥ္စာလွယ်လဲလွယ်တယ်เนาะပြီးလို့ရှင်လက်မောင်းရောပေါင်ရောပိုက်ခောက်ရောအကုန်ထိတယ်ကျေးဇူးပါ